ဒီတော့မိသားစုအကြောင်းဆိုတော့ကျွန်မကမသိဘူးဘောနော်ဒီနေ့ဆရာပြောတဲ့အတိုင်းပဲဒါပေမဲ့ဖြစ်ပါတော့ဟိုလူကပတ်တော်အနေနဲ့ဖတ်ပြီးတော့ကျွန်မတတိခံချင်ပါတော့ကျွန်မကဟိုစာကျွန်မဦးဆုံးကျွန်မကဒီနေ့ဆောင်ကျန်ထက်ကကျွန်မရဲ့တုံ့ပိုင်းနဲ့ကျွန်မဝင်ကပြီးတော့ဟိုကျွန်မရဲ့အသက်တာနဲ့တတိခံသွားမှာဖြစ်တယ်ဘောနော်ဆာလကျဆာလကျအခန်းကြီး 34အခန်းငယ်၄ငါသည်ထရပ်ပြားကိုရှာတော်အခါနားထောင်တော်မူ၏ကြောင်းမဲ့ွယ်သောအကြောင်းအလုံးစုံတို့အထက်ကငါကိုကယ်တော်မူ၏ထရပ်ပြားကိုမြေချစ်ကြလော့အလေးကိုရကြနိုင်၏မျက်နှာရှက်ကြောက်ခြင်းကိုကင်းလို့ကြနိုင်၏ อีซีโนตุยออฮิชิอัตตะโกทรัพยาดีนาท่องด้วยคะตินโนสิเยเดกะเกลุตอมูอีทรัพยาโกจองยุตอตุโรปะเยไนกองกีตะมะโดติตาชายเกลุตาจาอีอาเมนจมารุยกจิตุอัตตะมาบะเนาะสิเยดุขะดิอะญาญีชิบะเนาะสุซันชิเนอะญาญีชิเดจมาสิเยจมาเยอัตตะตองลุไดติบะเนาะมาชลา ဒီနေ့ထောင်းစနေမတ်လ17ရက်နေ့မှာခင်ဗျားတို့ရဲ့စုပြည့်ခြင်းကိုခံရတယ်ကျွန်မကဖျားရှင်ကောင်းကြောင်းအမြဲတမ်းကြွေးကြော်တဲ့မျိုးသမီးတယောက်ဖြစ်တယ်ဘောနော်ဒါပေမဲ့ကြွေးကြော်ရင်ထင်ကနေပြီးတော့ဒီပြဿနာကိုကျွန်မရင်ဆိုင်ရတယ်ဘောနော်ကျွန်မဒါပဲကျွန်မရင်ဆိုင်ရတဲ့အခါမှာစာရကကျွန်မကိုလုံးဝမထနိုင်ဘူးအလဲထိုးတဲ့တောင်နဲ့ကျွန်မမြင်နေပါဘူးဒါဖြစ်နေဆိုလုကပတ်တော်ကကျ
ဖျားသခင်ကကျမတို့ကိုကယ်လွတ်တတ်ကြပြီးတဲ့ဟုတ်ပါတယ်ကျမတို့ကဘဝမြောက်ချီးရှိလာတာကိုဟိုခွန်အားပေးတဲ့ကျမ်းပါရေးဖြစ်တယ်ပေါ့နော်ထာဝရဖျားကိုစစ်စစ်မျှော်လင့်တိကာလငါမျက်နာငါ့ကိုမျက်နာကြည့်ရင်ငါဟုတ်ခဲ့တဲ့အတူကိုကြားတော်မူ၏ပျက်စီးရတွင်အလိုဆုံးသောရှုပ်ထက်ကငါ့ကိုဆယ်နှုတ်ကြည့်လေငါ့ခြေထိုးကိုကြောက်ပေါ်မှာတည်လေငါ့ခြေထိုးကိုတည်စေတော်မူ၏ထို့သောငါတ
ကျမတို့ကတော့ဆရာတယောက်တရားခေါ်တာပါဖြစ်ဆိုကျမတို့ဆုံစမ်းခြင်းကြီးကျမတို့ရုပ်ချင်းတဲ့ကဖရာသခင်ကိုကျမရှာလို့ရှာဖို့အတွက်ဖရာသခင်ကဒီဟူသောအသက်ရှင်တော်မူသောဖရာကိုငါလာပါ၏အဘယ်လောက်ကာလမြတ်ဖရာသခင်ကသူနဲ့အတူသူကကျမတို့နဲ့အတူရှိနေတာကိုသိစေခြင်းလို့ဘောနော်ဟိုဘောနော်အဲ့လိုမျိုးပဲကျမတို့ရဲ့ဘဝမူတိုင်းမှာလည်းဖရာသခင်ကသူနဲ့အတူသူကကျမတို့နဲ့အတူရှိနေတာကိုသိစေခြင